ပြည်သူဝန်ထမ်းများအနေနဲ့ CDM မှာဘာကြောင့်ပါဝင်စင်နှဲသင့်လဲဆိုတာကျွန်တော်ဒီနေ့ပြောမှာဖြစ်ပါတယ်ပြည်သူဝန်ထမ်းတွေဆိုတော့တက်မတော်သားတွေလည်းထိတ်ဆုံးအောင်ပါဝင်တာပေါ့အဲ့တော့တက်မတော်သားတွေကျွန်တော်1998ခုနှစ်လောက်က AR တိုင်းမှာဘောလုံးသွားကစားတိုင်းမူသားကကျွန်တော်တို့စီချောင်းဘောလုံးအသင်ကိုပံ့ပိုးတယ်သူလည်းဘောလုံးနည်းနည်းတော့ကစားတတ်တယ်တိတ်ထူးထူးကျွန်တော်မဟုတ်စေချောင်းအသင်နဲ့ AR တိုင်းကဘောလုံးအသင်တချို့ကစားရအောင်ဆိုတော့ကျွန်တော်တို့သွားကြအဲ့တော့သူကတိုင်းမူသားပါနေတယ်ပေါ့ဗျာကျွန်တော်တို့ရဲ့ team ထဲမှာပံ့ပိုးသူထဲမှာသူလည်းနည်းနည်းဝင်ကစားမယ်အတူတူပြောရရင်တိုင်းမူသားဘောလုံးကန်ကန်နီးမှာဗျူဟာမူကြီးကတိုင်းမူသားအထိုင်ကုန်မှာထိုင်နေတာဗျူဟာမူကြီးကမြေကြီးမှာဒူးထောက်ထိုင်ချလိုက်ပြီးတော့တိုင်းမူသားကိုဖက်နှက်စီးပြီးဘောကံဖက်နှက်ဒီမြင်ငွေ့မြင်တော့အဲ့ဒါညနေ3နာရီလောက်ကျွန်တော်4နာရီဘောလုံးမကစားခင်မှာတိုင်းမူသားကိုကျွန်တော်ပြောတယ်ဒီလေတိုင်းမင်းဒီလိုအပြုတ်မှုတွေကငါတို့လို civilians တာမန်ပြည်သူပြည်သားတွေရှေ့မှာမင်းတို့တက်တွင်းမှာတော့ဘယ်လိုရှေ့မလဲမသိဘူးပြည်သူပြည်သားတွေတာမန်ပြည်သူပြည်သားတွေမြင်ရစိတ်မချမ်းသာဟိုဗျူဟာမူကြီးကအသက်60လောက်ကြီးဗျအဖိုးကြီးကျွန်တော်တို့ကအဲ့တုန်းကအသက်26ခွန်ပေါ့ဗျအဲ့လိုအဲ့တော့ရင်းနဲ့မချမ်းမြေအဲ့တော့သူကလည်းပြန်ချေပါကျွန်တော်မခိုင်းဘူးလေအေးမခိုင်းမိမဲ့ကျွန်တော်ခိုင်းတာမဟုတ်ဘူးနော်သူကပြောတယ်အဲ့တော့မင်းမခိုင်းမိမဲ့မင်းထိုင်ပြီးတော့အခန်းသားကြီးထိုင်နေတယ်ဆိုတော့မင်းလက်ခံတဲ့သဘောမလုပ်ပါနဲ့အပါကြီးကျွန်တော်ဖက်နှက်ကြိုးချီပါမယ်ဖြစ်ရမယ်လေကွာဆိုပြီးကျွန်တော်တို့အဲသူကတော့ရင်းရင်းကြေးကြေးပဲပြောနိုင်တာဘာလို့ကျွန်တော်တို့ပြောတာအမှန်ဖြစ်နေတာဆိုတော့တမတော်သားတွေကျွန်တော်လေ့လာကြည့်တော့အမေရိကန်တို့ဘာလို့ကမ္ဘာဒီမိုကရက်တစ်နိုင်ငံတွေမှာဘူဂျုံကြီးတွေလက်အောင်ငယ်သားတွေဖက်နှက်တွေပဲစီးပေးကြမလို့ပါဘူးဗျလွန်ကျော် nectar တက်ပေးမယ်ဗျာဒါလဲ nectar တက်လဲစီးစီးပေးတယ်ဆိုတာဂုံယူစရာကိစ္စဖြစ်တယ်သူတို့အနောက်တိုင်းအမြင်ဘာကြောင့်လဲဆိုတော့အဲသူတို့ရဲ့မိန်းမတွေအမျိုးသမီးတွေအနီးကပ်လူတွေပဲစီးပေးနေတာလဲမျိုးလေးတစ်ခုခုလှုပ်လိုက်ရင်ဘူဂျုံကြီးတွေကန့်ကုန်မှာပေါ့ဗျဟာအဲ့လိုခွဲခြားဆက်ဆံမှုတွေမရှိဘူးတက်တွင်းမှာအမြမပြေတက်တွဲမှာအဲ့ဒါတွေကျွန်တော်ကိုရွေ့ကြုံခဲ့ရတယ်။ဒါတွေကကျွန်တော်လမ်းကျုပ်ပြောတာတလုံးမပေါ့။အဲ့ဒီကဆလို့တက်တွဲမှာဗိုလ်ချုပ်ကတော်ဘုံမှုချုပ်ကတော်ကဖားရတယ်။သပင်ဖိပေးရတယ်။အင်ကြီးချုပ်ပေးရတယ်။လက်ဆောင်ပစ္စည်းတွေဆက်တာရတယ်။ဘုံမှုချုပ်ကတော်ဘုံမှုကြီးကတော်ကဘုံမှုကြီးကတော်ဒုဘုံမှုကြီးကတော်ကဒုဘုံမှုကြီးကတော်ဘုံမှုကတော်ဘုံမှုကတော်ဘုံကြီးကတော်ကဘုံကြီးကိုတက်ချက်ကြီးရတက်ချက်ကြီးကိုဟိုးအောက်ချက်တမရတော်အစင့်စင်ဒါကြောင့်ကျွန်တော်တို့ဒီမိုကရေစီရေးလှုပ်ရှားသူတွေကအဲ့ဒီအာဏာရှင်စနစ်ကြီးကိုစစ်ကြုံတယ်လို့ကျွန်တော်တို့ကသုံးခဲ့တာသူတို့ကအစင့်စင်ကြုံခံခိုင်းတာဒီဘဝဇိုးကြီးတွေကိုတနေ့မှလွတ်မြောက်ဖို့ကျွန်တော်တို့စူးစမ်းကြရမယ်ယနေ့ဆိုကြည့်ဗျာလူတွေကပြောကြတယ်မင်းအွန်လိုင်းတယောက်တည်းလုပ်နေတယ်မဟုတ်ဘူးတန်းရွှေကိုရေလည်းဖားခဲ့တဲ့အောင်တောင်းရဲ့သားယနေ့ကာကွယ်ရေးဦးစီးချုပ်ရေဖြစ်သွားပြီတပ်မတော်ရေရပုံကူများလဲဘလို့ရေချောင်းအောင်တောင်းရဲ့သားကာကွယ်ဦးစီးချုပ်ကျွန်တော်ကသတင်းကြားနေ6နှစ်9နှစ်လောက်ရှိလူမှုရေးရသူ့မိသားစုဝင်နေတဲ့ကျွန်တော်နဲ့တိတယ်သူ့မိသားစုဆိုတာသူ့အမျိုးသမီးမိသားစုပြောတာကျွန်တော်တို့ငယ်စဉ်ခါခင်မင်မှုရှိခဲ့ကြဘယ်လိုဖြစ်ပြီးတော့ဒါမိုးကြွှေကိုပဲရေရမှာအောင်တောင်းသားလောက်တော်တဲ့လူတက်တဲ့လူမရှိတော့ဘူးပေါ့ तू ကအခရာပဲပေါ့အထုတ်ထိတ်စဉ်းစားကြပါဒါကျွန်တော်တို့စဉ်းစားရမယ့်ကိစ္စလေဟဲ့လားအဲ့တော့မင်းအွန်လိုင်းနဲ့အောင်တောင်းကဘယ်လောက်အကြီးကျယ်ပတ်သက်ဖူးလို့လဲအောင်တောင်းသားကိုကာကွယ်ဦးစီးချုပ်ရေနှစ်အနှင်းငယ်အတွင်းဆွဲပြီးတော့ဆွဲတင်နေခေါ်တယ်တန်းရွှေကအောင်တောင်းနဲ့ okay ဒါတတရွှေစနက်ဒီဆိုတော့တခြားတက်တွင်းမှာတခြားယာရုတခြားပုံကိုယ်ရာရုမတက်တော့သူတို့သားသမီးတော်ဆွဲတက်ဦးအောင်တောင်းမိသားသူကအောင်တောင်းမိသားသူကဘယ်လောက်ချမ်းသာလဲဆိုတော့ခင်ဗျားတို့အားလုံးသိအဲ့တော့တက်တွင်းမှာဖ
ခိနှိမ်မှုတွေနဲ့ဒါတက်တွင်းရဲတပ်ဖွဲ့မြန်မာနိုင်ငံပြည်သူရဲတပ်ဖွဲ့ပေါ့ဗျာစခါမှုကတက်ကပြုတ်ပြီးရောက်လာတယ်ဘိုးကြီးဒါမှမဟုတ်ပြောင်းရွှေ့ပြီးရောက်လာတယ်ဘိုးကြီးစခါမှုတွေကိုကျွန်တော်တို့စစ်အာဏာရှင်ခေတ္တလျှောက်လုံးမမေ့သေးတဲ့လူတွေရှိတယ်ပြောပြကြပါ88နောက်ပိုင်းစခါမှုတွေကိုဘိုးကြီးပဲခေါ်ရတယ်မြို့နယ်မှုတွေဘိုးကြီးတွေပြုတ်ပြီးရောက်လာတချို့ကပြုတ်တယ်ဆိုတာလေစစ်ဘိုးဘွားထွက်ရတယ်တချို့ကပြောင်းရွှေ့တာဝန်ထမ်းတယ်မြို့နယ်ရဲစခါမှာအပေါ်ကလာတက်ထိုင်တယ်ပြီးရင်အောက်ခြေပြည်သူရဲလေးတွေကိုသူတို့မကျင်နိုင်နဗန်ချင်းနဲ့ခြေထောက်နဲ့စောင့်ကန်နေပါရိုက်တယ်လူတိုင်းသိနေတာပဲပြည်သူရဲတပ်ဖွဲ့ဝင်တွေကိုအဲ့လိုနီးနဲ့ကြီးနိုင်ငယ်ချင်းယာရူးကြီးနိုင်ငယ်ချင်းလုံယုံမကပြည်သူလူထုကိုလည်းဒီတိုင်းမဲ့ရက်ွက်တည်တဲ့မြို့နယ်တွေထဲမှာဒီအပြုတ်တွေကဟိုကဖြစ်ကောနှိမ့်ဆက်ကောဘယ်လိုလုပ်ကြမလဲဒီစနစ်ကြီးကိုခမရတို့ပြန်လက်ခံပါလားရေရှည်တက်လုံးလက်ခံတော့မလားထာဝရလားဒါကြီးတွေဒါတွေကပြင်ဆင်ရမယ့်ဟာမျိုးတွေမဟုတ်ဘူးလားအဲ့တော့တခြားဝန်ထမ်းတွေရှိသေးတယ်အကောက်အခွန်လိုဌာနမျိုးနော်လူဝင်မှုကြီးကြပ်ရေးလိုဌာနမျိုး immigration ဘဏ္ဍာအခွန်လိုဌာနမျိုးနောက်ဆုံးအဲ့ဒီလိုဌာနအကောင့်တွေကိုလူးကြတာစစ်ဘိုလ်ပြုတ်တွေဘီပိုးထိစီပိုးထိဘာဖြစ်လို့ညာဖြစ်လို့အဲ့ဌာနမျိုးတွေကိုလူးကြတာတို့ကကောင်းတဲ့နေရာတွေကောင်းတယ်ဆိုတာဗျာဝင်ွေလက်လာတာကောင်းကောင်းရမယ့်နေရာတွေကိုဝင်လာတာဝင်လာပြီးအောက်ခြေကတကင်းစာတက်လို့ပြည်သူဝင်တဲ့ဝင်လို့တဲ့လူကိုနေရာမပေးတော့ယာရူးမတက်တော့သူတို့ကြီးပဲမိုးပေါ်ကကြကြလာပြီးအောက်ခြေဝင်တဲ့ကိုဟိုဟာလို့ဒီဟာလို့ပရက်ရှာတွေပေးဆဲဆိုရန်ကရိုင်းဆိုင်ဌာနတွင်းနေမှာခမဲတို့ဒါတွေပြန်ခံတော့မလို့လားစဉ်းစားရမယ်နောက်ဆုံးများဝင်ွေမကောင်းတဲ့မျိုးနယ်ပညာရေးမှူးလို့နေရာတော့ဘိုလ်မြုပ်ကရောက်လာမျိုးနယ်အာကစားမှူးနေရာကျွန်တော်ကိုယ်တိုင်ဂျုံခဲ့တယ်တောက်ကလာပါအာကစားခွင်မှာဖော့ဆယ်ဘောလုံးလေးကန်ကျင်လို့တန်းရွှေခေကသွားပြီးတော့တိတ်စိမ်မတက်ခင်လေးသွားပြီးတော့ခွန့်တောင်းတာဘိုလ်ကြီးမြုပ်ဗျာအာနာရှင်မိသားစုနဲ့ဘောလုံးလာလာကစားလို့တဲ့အဲ့ဒီမှာ तू ကဩဇာတွေထွားရနေလားကျွန်တော်လာပြီးတော့ခန္တန်တန်နေလို့တာကျွန်တော်လည်းပြောလိုက်တယ်အဲ့အာနာရှင်ကြီးမိသားစုကကျွန်တော်တို့ DDC ရာလို့ခမရဘာမှနေလဲဘာညာဆိုပြောလိုက်တော့ပါဇက်ကြီးအဟောင်းသားနဲ့ဘာလို့ဆိုသူကဖျားလူကူခွဲတာကျွန်တော်ကစွတ်ကောတော့မြို့နယ်အားကစားမှုကလည်းဘိုးကြီးပဲကဲစဉ်းစားလာကြည့်တော့အဲ့ဒီအားကစားကွင်းမှာလှုပ်ရှားနေတာအဲအားကစားကွင်းရဲ့ရှေ့ကိုဘာလှုပ်မဲညာလှုပ်မဲအဲ့ဒီအာနာရှင်မိသားစုနဲ့ခင်တော့တခြားနေရာမှာဆိုင်ကန်းထောင်မဲဘာလို့အခွင့်အရေးတွေယူကြတာပညာရေးတို့အားကစားတို့တောင်သူတို့ပဲတခြားကောင်းတဲ့ဌာနတွေတော့မပြောနဲ့တော့နိုင်ငံသားစာပွားတင်မဲ့သူတို့သားသမီးသူတို့လာပညာတော်သင်သွားမယ်တာမန်ဝန်ထမ်းကအခွင့်အရေးအရန်နေသွားဒါတွေကိုဝန်ထမ်းတွေအနေနဲ့နားလည်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ကျွန်တော်တို့ပြည်သူလူထုတွေစိတ်ရဲတာမဟုတ်ဘူးဒုက္ခရောက်တာမဟုတ်ဘူးစိတ်ထိခိုက်တာမဟုတ်ဘူးဒီစစ်အာဏာရှင်စနစ်စစ်ကြုံနေဘဝနဲ့နေရမှာဘယ်လိုမှမကောင်းဘူးဒါကြောင့် CDM ကိုပါဝင်ဆင်နွှဲဖို့အထူးလိုအပ်ပါတယ်အဆုံးစွန်များဖျားဂောပကတော့သူတို့ရှိရပြုတ်လာတဲ့လူတွေသူတို့အလိုတော်ကြီးတွေထည့်ထားပြီးဖျားငွေအလူငွေပေါ့ဝိုက်တာအားလုံးထုတ်ပြန်နေပြီးကြိုက်ထီးိုးစီဒီတော်မှာရတဲ့ဝင်ငွေတွေဟာအလူငွေတွေဟာတခြားအာဏာရှင်ခေတ္တကတင်ပြခဲ့တဲ့ငွေတွေတဲ့အပ်ခဲ့တဲ့ငွေတွေတဲ့အများကြီးပို့ရွှေကုံစီဒီတော်ကြီးစုလေစီဒီတော်ကြီးဒီလောက်တောင်ရုပ်မှရက်ဆက်တဲ့စစ်အာဏာရှင်စနစ်ကျွန်တော်တို့အလုံးစစ်ကြုံဖြစ်မဲ့ဘဝကိုမလောက်ကြပါနဲ့တော့ CDM ဟာစစ်အာဏာရှင်တွေကိုဖြုတ်ချနိုင်စွမ်းရှိပါတယ်တိုင်းရင်းသားလေးတွေမြန်မာလူငယ်တွေเจ้าหน้าลุงเหงเรเจเนเรชั่นซีดิปิดูลูดุน้อมบ่าเดปิดูลูดุอารมณ์ซินเย่เดเปียชั่วจုံจ่าเนบิเสอาณาရှင်นี่อุ้ชุบไล่ตานายงานกาถั่วปีเมียนมาเรียจ่นขันเนียล่ะเกตินไปจ่าบ่าดาเรียอภิเปียอำมันนี่จ่นสกาดิอารมณ์จ่นตองอยู่เดจ่นโกด้วยเปียถ้าเปียวไล่ออกมาจ่นเล่ลาเดอ้าทุบเด
ဟုတ်လားဟုတ် USA ကိုအမေရိကကအားလုံးသိနေတာပဲဗျာသူတို့ရဲ့တမကြီးတွေလူတွေနဲ့လမ်းလျှောက်ပြီးတော့ဗမာပြည်တွေကိုဘယ်သူမှဝင်လာမှာလဲတကယ်ပါလုံးသိတာပဲလာပြီးလိုင်းပေါ်တက်ပြီးတော့တချို့ဆရာလုံနေတချို့ဆိုရင်ဗျာအင်္ဂလိပ်စကားလုံးဝမပြီးဘူးအင်္ဂလိပ်စကားထားလိုက်မြန်မာစကားတော့မပြီးပဲနဲ့လာလုံနေတယ်ကျွန်တော်နာမည်ကိုလည်းထည့်ပြောတယ်ဘာကြောင့်ကျွန်တော်ဘယ်ဝေဖန်ရေးဆရာဘယ်ဆောင်းပါးဆရာရဲ့နာမည်မှထည့်မပြောဘူးကိုခိုင်ဦးကျဲကိုပြည်တွင်းကတော်လှန်သောရဲဘော်တွေနဲ့အင်အားစုတစ်စီးတည်းဖြစ်အောင်လို့ကျွန်တော်စကားတွေပြောပေးနေတာကြော်ကြားဖို့ပြောပေးနေရလဲမဟုတ်ဘူးကျွန်တော်ဘဝမှာအနှစ်30ကြော်ကြားလာပြီတော်ပြီလုံလောက်နေပြီကျွန်တော်ဘဝက Facebook မှာကျွန်တော် Facebook မှာသွားကြည့်လိုက် friend 900ကြော်ပဲရှိတက်ပြီးတစ်ခါမှရွာဖို့မထိုးဘူးကြော်ကြားလူစိမ့်နဲ့ကျွန်တော် Facebook မှာထောက်လျှောက်ဖတ်ကြည့်လိုက်လေးလာကြည့်လိုက်ကျွန်တော်နာမည်ကိုလာတက်ပြီးပါခင်ဗျားတို့ကကျွန်တော်နာမည်ကိုထည့်ပြောလိုက်ရင်ခင်ဗျားတို့ကဟိုလူလူစိတ်ဝင်စားမှုရမယ်ဒီလိုလားတခြားနည်းနဲ့ကြော်ချောင်းလောက်ကြပါဗျာကို့အရေးချင်းနဲ့ကို့ပေါ့မြန်မာစကားတော့မပြီးဘူးအင်္ဂလိပ်စကားအဝေးကြီးလာပြီးတော့အာစောင်းနိုင်ကဘာပြောလို့ဖယ်တော့မှလည်းကျွန်တော်ကအမေရိကန်တက်မတော်ကြီးဝင်လာမှပြောတာမဟုတ်ဘူးဒရုန်းတွေပါတွေတော့အကူအညီတောင်းလို့ရမလားကျွန်တော်တို့ပြည်တွင်းပြည်သူလူထုနဲ့အတူကျွန်တော်တို့အပန်ထွက်ပေးနေတာပြပမှာလေဟလာဒီတက်မာကြီးတစ်ခုနဲ့တစ်ခုဟလာဒါကြီးတွေရွှေ့တာပတ်စအများကြီးကုန်တယ်လူတကာတိတယ်ဒါမျိုးတွေကျွန်တော်တို့ကတောင်းဆိုနေတာမဟုတ်ဘူးဒါမျိုးတွေလည်းရှင်းပြနေတာမဟုတ်ဘူးပြည်သူလူထုကိုလည်းဘာအိမ်မက်မှာကျွန်တော်မပေးဘူးကျွန်တော်ပြောခဲ့တဲ့ဇာကားမှာဝင်ခြင်းလဲဝင်လာမယ်မဝင်လာခြင်းလဲမဝင်လာဘူးတာတခါတွေဒီလိုရှိတယ်ဒီလိုရှိတယ်ဆန့်ရှင်ကတော့အဓိကသွားနေတယ်တတကယ်အဖြစ်ပြက်တွေပဲကြုံတုံတုံကောင်းနေဗျာဟလာလာပြီးကျွန်တော်ကိုလာလို့ခင်ဗျားတို့အုံလုံးလုံးနဲ့ညံရည်ကလည်းမမီညံရည်ကလည်းတော်တော်မမီဘူးဘယ်သူမှပြပအကူကြီးလွယ်လွယ်မရဟိုတနေ့ကစကားပြောတော့ကျွန်တော်ပြည်သူလူထုကိုမှားချထားပြီးသားမိမိဘဝတွေဖြစ်တယ်မြန်မာလူမျိုးတွေရဲ့ဘဝမြန်မာနိုင်ငံသားတိုင်းရင်းသားမျိုးနွယ်စုအားလုံးရဲ့ဘဝတွေဖြစ်တယ်မိမိတို့ကိုယ်တိုင်ယုံကြရမယ်ကျွန်တော်တို့လည်းယုံနေတယ်အားလုံးကိုယ့်အလုပ်ကိုယ်ပြက်ကိုယ့်ဘဝတွေကိုယ်မေ့နေပြီတနေ့တနေ့မူလလုပ်ငန်းတွေကိုကျွန်တော်မေ့နေဒါပဲအာယုံဆိုင်တော်လိုင်းရေးအောင်မြင်ဖို့ပြည်သူလူထုစိတ်တကြသွားမယ်စကားမျိုးတွေကျွန်တော်တို့ကဘယ်လိုသွားပြောတချို့ကလုတ်လိုက်သေးတယ်အမေရိကန်တက်မှာတော့လုံးဝဝင်မလာနိုင်ပါဘူးဟောခမည်းကလုံးဝဝင်မလာနိုင်ပါဘူးလို့ပြောအောင်ခမည်းကဂျိုးဘိုင်ဒန်လည်းမဟုတ်ဘူးဟိုခမည်းကပါတော့ခမည်းတို့ပါတော့ခမည်းတို့မြင်ကျင်တဲ့ဥစ္စာကိုမြင်ပြောကျင်ဟာပြောကျွန်တော်နာမည်ထည့်မပြောနဲ့နာမည်ကြီးကျင်တခြားနည်းနဲ့လောက်ယောက်ျားတွေပဲဟုတ်တယ်ယောက်ျားတွေပဲခမည်းတော်ယောက်ျားတွေအဲ့တော့ဝန်ထမ်းများခမည်းပြည်သူဝန်ထမ်းများယေရှုပြုလို့ CDM ပူပေါင်းပါဝင်ပါတော်လှန်ရေးအောင်မြင်ပါဝန်ထမ်းတွေပူပေါင်းတာနဲ့အမြအောင်မြင်ပါယေရှုတမန်